ಜಮಾರ ಮುಜಾವಲ ಕಮ್ಯ ಕುಜಬ ಜನೋ ಟೆಂಬ್ಯಾ ಮಾರಾ ರೋ ಈಗೇ ಯೇಜಬ ಅದ್ವೇ ಮ್ಯಮ ನೈಗನೆ ಅನಿ ಬವೈನ್ಯ ಜೇತಾ ರಿ ಮಾ ಫಿಪೋ ಕೇಜೆ ಮೂಲಿಕದ ಚೇನಿ ರಿ ನೆ ಲಮೇ ಜೆ ಮ್ಯಾ ಮಾ ಯೇಬೋಯ ಅಪ್ಷೆ ಜೋ ಟ್ವೇ ನೈ ನೆ ಮೂಲಿಕದ ಚೇನಿ ಜೋ ಟೆನ್ ತೌತ ಚೆಟ್ ಕೋ ಸಟ್ ಟಿ ಟೆಂಬ್ಯಾ ರೋ ಮಾ ಫಿಪಾ ದೈ ತೋಟ ಶಿನ ಕಮ್ಯ ಫೆಬ್ರವರಿ ಲಾಗೋ ಯೇ ಹಾಪ್ಷೆ 2016 ခုနှစ် ဆောင်းရည်ရဲ့ နောက်ဆုံးရက်လို့ သတ်မှတ်ထားပါတယ်။ နောက်နေ့များက စပြီး 2016 ခုနှစ်ရဲ့ နွေရာသီကာလကို ရောက်ရှိတော်မှာဖြစ်ပါတယ်။ အဲဒီတော့မှတော့ ပထမဦးဆုံး တင်ပြလိုတဲ့ အကြောင်းအရာများကတော့ လက်ရှိ မြန်မာနိုင်ငံမှာ ဖြစ်ပေါ်နေတဲ့ ရာသီဥတုအခြေအနေများပဲဖြစ်ပါတယ်။ ပထမဦးဆုံး နေ့ဘူချိန်များရဲ့ အခြေအနေကိုကြည့်တဲ့အခါမှာ February လရဲ့ နောက်ဆုံးရက်ဖြစ်တဲ့ February 29ရက်နေ့မှာ မြန်မာနိုင်ငံတောင်ပိုင်းဒေသကြီး မြဝကျွန်းပေါ်တောင်ဘက်ပိုင်းဒေသကြီးမှာ နေ့ဘူချိန်များဟာ 30 မှ 35 ဒီဂရီ တချို့နေရာတွေမှာတော့ 40 ဒီဂရီ စင်တီဂရိတ်နီးပါးအထိရှိနေတာကိုတွေ့ကြရပါတယ်။ ကျန်တဲ့မြန်မာနိုင်ငံအလယ်ပိုင်းမြေလက်ပိုင်းမြဝကျွန်းပေါ်ဒေသတွေမှာလည်း နေ့ဘူချိန်တွေဟာ 30 မှ 35 လောက်အထိဖြစ်ပေါ်နေတာတွေ့ရပါတယ်။ ညဘူချိန်များ အနေနဲ့တော့ ရခိုင်ရမြတိုင်းပင် မြန်မာနိုင်ငံရဲ့ မြောက်ဖက်အစွန် ချင်းပြည်နယ်ရဲ့ မြောက်ပိုင်းဒေသတွေမှာ အပူချိန်က 5 ဒီဂရီ လောက်ရှိနေပြီးတော့ တောင်ဘက်ဆုံးဖြစ်တဲ့ တနင်္သာရီတိုင်းမှာတော့ အပူချိန်က 25 ဒီဂရီ စင်တီဂရိတ် လောက်ထိမြင့်တက်နေတာတွေ့ကြရပါတယ်။ အခုရပိုင်းတွင် မြန်မာနိုင်ငံတော်လုံးမှာ အများအပြားဖြင့် တိမ်အထင်တင်ကန်နေပြီးတော့ တိမ်ထွက်တတ်နေတဲ့အပြင် နေရာတော်များများမှာလည်း မိုးအနည်းငယ်ရွာသွန်းနေတာကိုတွေ့ရပါတယ်။ ခရမ်းလုံရောင်ကြီး အညွန်ငယ်များအစစ်အနေနဲ့တော့ မြန်မာနိုင်ငံတော်လုံးမှာ ခရမ်းလုံရောင်ကြီး အညွန်ငယ်ဟာ very high လို့ခေါ်တဲ့ အလွန်မြင့်တဲ့အစစ်မှရှိနေပြီး မြန်မာနိုင်ငံရဲ့တောင်ဘက်ပိုင်းဒေသတချို့မှာတော့ ခရမ်းလုံရောင်ကြီး အညွန်ငယ်ဟာ လုံကျဲတဲ့အစစ် extreme level အထိရောက်ရှိနေတာကိုတွေ့ရပါတယ်။ လာမေ ရက်တတတပတ်ဖြစ်တဲ့ February 29 ရက်နေ့ကနေ March 6 ရက်နေ့အထိ မြန်မာနိုင်ငံမှာ ဖြစ်ပေါ်နိုင်တဲ့ နေ့ဘူချိန်များအနေနဲ့ မကွေးတိုင်း တောင်ဘက်အစွန် ပဲခူးတိုင်း ပြည်ပြည်နယ် မွန်ပြည်နယ် တနင်္သာရီတိုင်းတို့မှာ နေ့ဘူချိန်များဟာ 40 မှ 42 ဒီဂရီ စင်တီဂရိတ် လောက်အထိမြင့်တက်လာနိုင်တယ်လို့ ခန့်မှန်းရရှိထားပါတယ်။ ကျန်ဒေသအတော်များများဖြစ်တဲ့အထူးဖြင့်မြန်မာနိုင်ငံအလယ်ပိုင်းဒေသတွေမြဝကျွန်းပေါ်ဒေသတွေအဲဒီနောက်မြန်မာနိုင်ငံတောင်ပိုင်းဒေသတွေအားလုံးတို့ဟာ နေ့ဘူချိန်က40ဒီဂရီစင်တီဂရိတ်အထိမြင့်တက်နေနိုင်ပါတယ်။ကျန်ဒေသတွေမှာလည်းနေ့ဘူချိန်ကအများအပြား 30 ဒီဂရီမှ 35 ဒီဂရီ စင်တီဂရိတ် အထိမြင့်တက်နိုင်တဲ့အနေအထားရှိပါတယ်။ဒီအနေအထားမှာပုံမှန်တွေ့ကြုံနေကြ နေ့ဘူချိန်များနဲ့နိုင်စာမယ်ဆိုရင်တော့မြန်မာနိုင်ငံရဲ့မြောက်ဖက်ပိုင်းဒေသဖြစ်တဲ့ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းဟာနေ့ဘူချိန်အနေနဲ့ဖြင်းပြတဲ့သီးသီးသာသာကျော်လွန်နေပါတယ်။မြန်မာနိုင်ငံတောင်ပိုင်းဖြစ်တဲ့တနင်္သာရီတိုင်းမှာလည်းနေ့ဘူချိန်ကအနည်းဆုံးဖြင်းပြတဲ့ 1ဒီဂရီမှ 4ဒီဂရီစင်တီဂရိတ်လောက်ထိပိုနေတာတွေ့ရပြီးရှမ်းပြည်နယ်မှာတော့နေ့ဘူချိန်အနေနဲ့ဖြင်းပြရအောင် 1ဒီဂရီမှ 4ဒီဂရီစင်တီဂရိတ်ထိညွန့်နေနေတာကိုတွေ့ရပါတယ်။လမ်းမတစ်ပတ်တွင် မိုးရွာသွန်းမှုအနေထားကတော့မိုးအများဆုံးရွာသွန်းနိုင်တဲ့ဒေသဟာရှမ်းပြည်နယ်ဖြစ်ပါလေ။မိုးအထင်တိတ်ရွာသွန်းနိုင်ပါလေ။ကြံဒေသတွေဖြစ်တဲ့ကချင်ပြည်နယ်စကိုင်းတိုင်းမန္တလေးတိုင်းမြောက်ပိုင်းကယားပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်ချင်းပြည်နယ်စတဲ့ဒေသတွေမှာလည်းနေရွက်ကြမိုးအနည်းငယ်ရွာသွန်းနိုင်တယ်လို့ခန့်မှန်းရပါလေ။ဒီအနေအထားဟာပုံမှန်ရွာသွန်းမြင်းမိုးကြီးများနဲ့နိုင
我越多目的哈，不满的你爱，不满越多你的你才批判的。你阿不见面个咯，少爷的工作案你要比批的对。白天俺老妈，你阿不见面，面对你阿妈，你妈那个来办地大的，你外就跑地大的呢。我们今年三年地大的嘛，你阿不见你啊？那三里个里也拆，那三万那三里老的现在比较。哎呀，你当着古代啥的，地大的嘛咯。你阿不见你啊？那三十里里三里老的面对奶奶，你看我对阿话的。
အယုဒ္ဓမင်းတင်ပြလိုတဲ့အကြောင်းအရာကတော့တရောင်းစကြခုနှစ်အတွင်းမှာဖြစ်ပေါ်နေတဲ့အယ်လီညိုရဲ့ရာသီဥတုဖြစ်ပါတယ်အယ်လီညိုရာသီဥတုဟာပြီးခဲ့တဲ့2016ဒီဇင်ဘာလအတွင်းမှာအားကောင်းဆုံးကိုရောက်ရှိခဲ့ပါတယ်2015ဒီဇင်ဘာလအားကောင်းဆုံးရောက်ပြီးတဲ့နောက်2016အတွင်းဝင်လာတဲ့အချိန်မှာအယ်လီညိုရဲ့အင်အားဟာတပြေးပြေးနဲ့ကျဆင်းလာပြီးဖြစ်ပါတယ်ပြီးခဲ့တဲ့ February 22ရက်နေ့ကနောက်ဆုံးတိုက်တာရရှိတဲ့တိုက်တာခြင်းများအရာအယ်လီညိုရဲ့အင်အားကိုစောင့်ကြကြည့်ရှုတဲ့ပစိဖိတ်သမုဒ္ဒရာရဲ့အရှိပဲဒီကွေတာရောင်ဝယ်မှာရှိတဲ့ပင်လယ်ရဲ့မြန်မြန်အပူချိန်တွေကိုကြည့်တဲ့အခါအတူတူနီညိုသတိဖို့အေရီယာနဲ့နီညို3အေရီယာများကိုကြည့်တဲ့အခါမှာတော့နီညို3ဖို့အေရီယာမှာတော့ပင်လယ်မြန်မြန်ရဲ့အပူချိန်ဟာပြင်းပြင်းရဲ့အထက်1.4 degree centigrade အထိမြင့်တက်နေသေးတဲ့အတွက်ဒါအားကောင်းတဲ့အနေအထားကိုပြပါလိမ့်။ဒါပေမဲ့ညီညို3ကိုကြည့်လိုက်တဲ့အခါမှာတော့ပင်လယ်မြင့်တွင်အပူချိန်ရဲ့ပုံမှန်ရဲ့မြင့်တက်မှုတန်ဖိုးဟာ2015-2016အယ်လီညိုကာလအတွင်းပထမဦးဆုံးအချိန်ဖြစ် 1 degree centigrade ရဲ့အောက်ကိုလျော့ပြီး 1.9 degree centigrade ခန့်ပဲရှိတဲ့အတွက်အယ်လီညိုရဲ့အင်အားကျဆင်းလာမှုကိုတွေ့နေရပြီဖြစ်ပါလိမ့်။အဲ့ဒါကြောင့်တင်ကြပုံစံနေသုံးပြီးတော့အဲဒီညဘလောက်ထိ2016အတွင်းမှာဆက်လက်ဖြစ်နိုင်မလဲဆိုတာကိုတွေ့ချက်ကြည့်တဲ့အခါမှာတော့မူလခမတဲ့အတိုင်းပဲလာမယ်ညရသည်ကာလအတွင်းမှာပဲအဲဒီညကတပြေးပြေးအာရော့သွားဖို့ရှိပါလေနောက်ပိုင်းကာလတွေမှာနှစ်တစ်ဝက်ကျော်လာပြီးတဲ့နောက်ပိုင်းတော့အဲဒီညရဲ့ဆန့်ကျင်ဘက်ဖြစ်တဲ့လာနီညာရာသီဥတုပြန်လဲပြီးတော့အားကောင်းလာဖို့လာလာရှိနေတယ်လို့ခမန်းရရှိထားပါတယ်။လက်ရှိအယ်လီညိုကတော့နောက်ထပ်2လမှ3လအတွင်းဆက်လက်ကြုံတွေ့နေရအောင်မယ်လို့ခမန်းထားခြင်းဖြစ်ပါတယ်။အယ်လီညိုကြောင့်မြန်မာနိုင်ငံမှာကြုံတွေ့နေတဲ့ထိခိုက်မှုကဏ္ဍတွေထဲမှာရေရှားပါမှုဟာအဓိကကဏ္ဍတစ်ခုဖြစ်ပါတယ်။2015ခုနှစ်ထက်2016ခုနှစ်မှာရေရှားပါပြတ်လတ်မှုဟာ3ဆကပုံမူမြင့်တက်လာနေပြီးမြို့နယ်ပေါင်း193မြို့နယ်ခြေရွာပေါင်း1958ရွာအထိရေပြက်လက်မှုကြုံတွေ့နိုင်တယ်လို့နိုင်ငံတော်ရဲ့ကြေးလက်ဦးစီးဌာနကခန့်မှန်းဖော်ပြထားပါတယ်။လာတူပဲပူပြင်းခြောက်သွေးတဲ့ရာသီဥတုကိုဖြစ်စေတဲ့အယ်လီညိုကြောင့်မြန်မာနိုင်ငံမှာဒီနေ့အကျိုးကျကြာမိလောင်မှုတွေအလွန်များပြားခဲ့ပါလေ။2016ခုနှစ်ဖေဖော်ဝါရီလ14ရက်နေ့အထိမြန်မာနိုင်ငံမှာအင်ဂျီပေါင်း929လုံးမိလောင်ကြွန်းခြင်းခံခဲ့ရပြီးတော့ဆုံးရှုံးမှုတန်ဖိုးကတော့ကြံ့ဝေ 144.685 တန်ကတိရှိခဲ့ပြီးဖြစ်တယ်လို့လည်းမိသားဥစည်းဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အယ်လီညိုဟာကမ္ဘာတစ်ဝန်းလုံးဖြစ်နေခဲ့ရမှာပြီးခဲ့တဲ့2015ဂျွန်လကလေးကလက်ရှိကာလအထိဖြစ်ပါတယ်။အဲပြီးခဲ့တဲ့2015အတွင်းအယ်လီညိုရဲ့ထိခိုက်မှုတွေကိုသုံးသပ်ကြည့်တဲ့အခါတော့အယ်လီညိုဟာပူပြင်းခြောက်သွေ့တဲ့ရာသီဥတုဖြစ်ခဲ့တဲ့အတွက်ကြောင့်တရုတ်American, India, Philippines, Indonesia နိုင်ငံတွေမှာအပူချိန်ကြီးစံချိန်ကြီးအောင်မြင့်တက်ခဲ့ပါလေ။အဲ့ဒီရာသီဥတုရင့်တာမှုကြောင့်အဲ့ဒီနိုင်ငံတွေအားလုံးပေါင်းမှာအသက်သေဆုံးသူပေါင်း12,932ဦးထိမြင့်တက်ခဲ့ပါလေ။အထွေထွေရရဆုံးရှုံးမှုတန်ဖိုးကတော့ American Dollar 66.5 billion အထိဆုံးရှုံးခဲ့တယ်လို့စံချိန်တစ်ခုမှာဖော်ပြထားပါလေ။ဆက်လက်ပြီးတော့လာမယ့်ရက်တစ်ပတ်အတွင်းမူလဝါဒခံမှတ်ချက်များတင်ပြလိုပါလိမ့်။လာမယ့်တစ်ပတ်အတွင်းမှာဘင်္ဂလားပြည်နယ်အော်မြောက်ပိုင်းမှာဒိန်အသင့်တစ်ဖြစ်ထွန်းနိုင်ပါလိမ့်။ကာပလီပြည်နယ်ပြင်ကျန်ဘင်္ဂလားပြည်နယ်အော်မှာဒိန်အငင်းငယ်ဖြစ်ထွန်းနိုင်ပါလိမ့်။မြန်မာနိုင်ငံမြောက်ပိုင်းအလယ်ပိုင်းနဲ့အရှေ့ပိုင်းတို့မှာဒိန်ထူထပ်နိုင်ပြီးတော့ကျန်ဒေသတွေမှာဒိန်အသင့်တစ်ဖြစ်ထွန်းနိုင်တယ်လို့ခံမှတ်ရပါလိမ့်။မုန်တိုင်းဖြစ်ပေါ်မှုအခြေအနေကတော့လာမယ့်တစ်ပတ်အတွင်းမှာလည်းဘင်္ဂလားပြည်နယ်အော်မှာမုန်တိုင်းဖြစ်ဖို့လာလာမရှိသေးဘူးလို့ပဲခံမှန်းရပါလေမြမပေလည်းပြင်းအခြေအနေကမန်းချက်ကတော့မြမကံယူတန်းတစ်လျှောက်ကန်းလံပေလည်းပြင်းတယ်မှာလိုင်းအတင့်တဲ့ရှိနေပါလေလိုင်းအမြင်ကတော့တပေမငါးပင်ခန့်အထိရှိနိုင်တယ်လို့ခံမှန်းထားပါလေနေ့အပူချိန်ကမန်းချက်များအနေနဲ့တော့ဒီနေရာမှာကြားပြတင်ပြလိုတဲ့အချက်ကတော့မတ်လတရနေ့ကစပြီးအကျန်းအဖြစ်အပီလအလေတိကာလဟာညွန်ရာသီကာလဖြစ်ပါလေညွန်ရာသီကာလဖြစ်တဲ့အတွက်အပူချိန်တွေကိုခံမှန်းတင်ပြတဲ့အခါမှာပြီးခဲ့တဲ့ဆောင်းရာသီတုန်းကအသုံးပြုခဲ့တဲ့ညအပူချိန်များအစား
မတ်လ10ရက်နေ့ကစပြီးနေ့အပူချိန်ကမန်းချက်များအဖြစ်ပြောင်းလဲဖော်ပြတော့မှာဖြစ်ပါလေ။ဒါကြောင့်လာမယ့်တစ်ပတ်အတွင်းမှာနေ့အပူချိန်နေ့ကမန်းချက်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်တို့မှာ20ဒီဂရီစင်တီဂရိတ်မှာ30ဒီဂရီစင်တီဂရိတ်ချိန်ရှိနေပါလေ။ဒါပေမဲ့မကွေးတိုင်း၊ပဲခူးတိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်တနင်္သာရီတိုင်းတို့မှာတော့နေ့အပူချိန်နေ့ဟာ35မှ42ဒီဂရီစင်တီဂရိတ်ချိန်မြင့်တက်နေပါလေ။အထူးသဖြင့်မကွေးတိုင်းတောင်ပိုင်း၊ပဲခူးတိုင်းမြောက်ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်တနင်္သာရီတိုင်းတို့မှာအပူချိန်ကြီးဟာ40ဒီဂရီစင်တီဂရိတ်ထက်ကိုကျော်လွန်ရောက်ရှိနိုင်ပါလေ။ကြံတိုင်းဒေသကြီးတွေမှာတော့နေ့အပူချိန်ကြီးဟာ35မှ40လောက်ထိအများအပြားရှိနေပါသေးပြန်။ကျန်းသာရောင်ကြီးအညွန်ကိန်းအနေနဲ့တော့မြန်မာနိုင်ငံတောင်ဘက်အစွန်းအထူးသဖြင့်တနင်္သာရီတိုင်းနဲ့မွန်ပြည်နယ်အစပ်ဒေသတွေမှာကျန်းသာရောင်ကြီးအညွန်ကိန်းများဟာလုံခဲ့အဆင့်အထိရောက်ရှိနေပြီဖြစ်ပါတယ်။ကြံတနိုင်ငံလုံးမှာတော့ခရမ်းလုံရောင်ကြီးအညွန်ကိန်းများဟာ very high လို့ခေါ်တဲ့အလွန်မြင့်တဲ့အဆင့်ကိုရောက်ရှိနေပါတယ်။ရှေ့လာမယ့်ရက်များမှာတော့ຫນွေရာသီကာလရောက်ရှိလာတဲ့လာတဲ့အမြခရမ်းလုံရောင်ကြီးအညွန်ကိန်းများရဲ့အဆင့်ဟာတပြေးပြေးပုံပုံမြင့်တဲ့လာဖွယ်ရာရှိတယ်လို့လည်းအသိပေးတင်ပြလိုပါတယ်။မိုးရွာသွန်းမှုခမန်းချက်အနေနဲ့တော့လာမယ့်တစ်ပတ်အတွင်းမှာရှမ်းပြည်နဲ့ခရမ်းပြည်နဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာချင်းချင်းကချင်ပြည်နယ်ချင်းပြည်နယ်ပြင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတို့မှာတော့နေရာကွက်ကြားမုတ်ထချုံပြီးရွာတော်နိုင်နေကြံဒေသတွေမှာတော့အများအပြားဒိန်အသိအင့်ဖြစ်ထွန်းနိုင်ပါတယ်လို့ခမန်းရရှိထားပါကြောင်းတင်ပြအပ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝဘီအန်ဒရီမြန်မာအစင်ကေဝေးနိုင်ကြပါစေ။